သည်မှာသာအဝယ်များလေးရှိတဲ့ရွှေချီထိုးအပ်တဲ့ပကြီကားတွေအခုနှစ်မိုးရင်းမှာထူးထူးခြားခြားအဝယ်လိုက်လာတယ်လို့ရန်ကုန်မြို့ရှိရွှေချီထိုးလုပ်ငန်းတွေထံမှသိရပါတယ်လက်ဆောင်ပေးဖို့နဲ့အိမ်သက်မင်္ဂလာတွေမှာပေးဖို့ရွှေချီထိုးပကြီကားတွေအနံသူတွေများနေတယ်လို့ဆိုပါတယ်လက်တလောရွှေချီထိုးပကြီကားတွေအဝယ်လိုက်နေတာနဲ့ပတ်သက်လို့ရွှေချီထိုးလုပ်ငန်းရှင်တဦးကအခုလိုပြောပြထားပါတယ်ဟုတ်တာလို့တိုက်တယ် online ကတော့ကိုရီးယားတိုက်တယ်။ဒါနဲ့ပတ်သက်တာနဲ့စီးပွားရေးနဲ့ပတ်သက်တာကြီးများပါ။ဆွမ်းပတ်သက်တာဆိုဥမာရှင်းလားကိုကောင်လို့ lucky fish တဲ့အဲ့လိုဟာတွေထားရတယ်။တန်မဲ့စုရင်းပုံတွေထားစားအနှထားတယ်ဆိုလို့ရှိရင်လက်ကိုသဘောမျိုးချီကြဈေးကွက်နှစ်ကောင်လို့အဲ့လိုဟာမျိုးတွေပေါ့။ရွှေချီထိုးပကြီကားတွေထဲမှာလက်ကောင်စီတဲ့ငါးယုံမြင်းယုံအစားရှိတဲ့လက်ကောင်အယုတ်တွေပါတဲ့ပကြီကားတွေကိုလာရောက်အနံပြီးဝယ်ယူကြတာများတယ်လို့ဆိုပါတယ်။နကနာပွဲတွေပြန်ရှိလာချိန်မှာလဲနဝစ်စုံတွေနဲ့ပတ်သက်တဲ့ရွှေချီထိုးဝစ်စုံတွေရဝယ်လိုက်ပြီးအယောင်သွက်တယ်လို့ပြောပါတယ်။လက်တလောရွှေချီထိုးပကြီကားတွေကိုဝယ်ယူအားပေးနေသူတွေဟာပြည်ရင်းကမြမာတွေအများဆုံးဖြစ်ပြီးပြည်ပခရီးသွားဝင်ရောက်မှုနှဲပါနေသေးလို့ပြည်ပကဝယ်ယူအနန္တာတွေတော့နှဲပါနေသေးတယ်လို့သိရပါတယ်ရှင်။